I really feel to do something, a prophetic act tonight. ဒီကနေ့ညမှာ prophet ပြုတဲ့အမှုအရာလေးတစ်ခုကျွန်တော်အနေနဲ့လုပ်ဖို့ရန်အတွက်နှိုးဆော်ခြင်းခံရပါတယ် The word says in 2 Chronicles 7 verse 14 if my people who are called by my name ယာဇဝင်ကျောင်းဒုတိယဆောင်ခန်းကြီး9အငယ်14မှာငါနာမဖြင့်သမုတ်တော်ငါလူတို့သည် will humble themselves ကိုကိုကိုနှိမ်ချသဖြင့် and pray ဆုတောင်းပတနာပြုလျက် seek my face ငါမျက်နာကိုရှာ၍ and turn from their wicked ways အဓမ္မလမ်းကိုလွဲရှောင်လင် and I will hear from heaven ငါသည်ကောင်းကင်ဘုံကကြား၍ and I will forgive သူတို့အပြစ်ကိုဖြေလွတ်ပြီး their sin သူတို့အပြစ်ကိုဖြေလွတ်ပြီး and I will heal their land သူတို့ပြည်ကိုချမ်းသာပေးမည် listen Kachin state ကချင်ပြည်နယ်နားထောင်ပါ God is healing this land ဖယားသခင်ဒီဤပြည်နယ်ကိုကျန်းမာခြင်းပေးနေပြီ because many of us ဘာကြောင့်လဲတော်တော်များများသည် we turned away from our wicked ways ကျွန်တော်ရဲ့အဓမ္မလမ်းကနေလွဲရှောင်ခဲ့လို့ဖြစ်တယ် and start seeking the face of god ဖယားရဲ့မျက်နာတော်ကိုစပြီးတော့ရှာလို့ဖြစ်တယ် and I know tonight it's fully packed it's even more packed than yesterday နော်မနေ့အထက်လဲလူပိုများတယ်ဆိုတာကိုတွေ့ရတယ် and I know we are riding with you history tonight ဒီကနေ့ကျွန်တော်တို့အားလုံးဒီသမိုင်းကိုရေးသားနေကြတာဖြစ်တယ် but there are still thousands and thousands of people outside of this area ဒါပေမဲ့ဒီဝင်းရဲ့အပြင်ဘက်မှာလူထောင်နဲ့တောင်းနဲ့သိမ်းတဲ့ချီပြောရှိသေးတယ် who doesn't know the lord သူတို့တွေကခရစ်တော်ကိုမသိကြသေးဘူး who are worshiping all different idols တခြားဖယားတွေယုတ်တုစင်တုတွေကိုကိုးကွယ်နေကြသေးတယ် so what I want to ask you just to do for 1 minute အခုချိန်မှာအချိန်အနည်းငယ်ကျွန်တော်ခဏလေးတောင်းခံခြင်းနဲ့ and please choir help me with this အထူးသဖြင့် choir ကိုလည်းကူညီတောင်းခံ and all the intercessors I need to right now အထူးသဖြင့်ကိုစားပြုဆုတောင်းများခင်ဗျားတို့ရဲ့ကူညီကိုလိုအပ်Because there is a stronghold over the Chin State. Kachin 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 State. And that stronghold is losing his powers. Because there has been a vision. From a monk actually. From the north of Myanmar. Blood started to flow all down towards Myanmar. အသွေးကတပြေးပြေးစီးကြလာတွေကိုဖုံးကြီးတစ်ပါးကရှူပါရုံနဲ့မြင်ခဲ့တာဖြစ်တယ်. And we believe it's the blood of Jesus. ဒါကခရစ်တော်ရဲ့အသွေးတော်ဆိုတာကိုကျွန်တော်တို့ယုံကြည်တယ်. And now we'll be not surprised that revival will start from here and sweeping all over Myanmar. ဒါကြောင့်မို့ဒီကချင်ပြည်နယ်ကနေနိုးထမှုအစပြုတ်ရင်ဒါအံ့ဩစရာမကောင်းပါဘူး. Are you still with me? ဆက်ပြီးတော့နားထောင်နေပါသေးလား? I know many people in the Kachin state. ကချင်ပြည်နယ်မှာလူမြောက်များစွာသည် are worshiping the Mon Naw spirit.ဒီဝိညာဉ်ဇိုးတွေမနောဝိညာဉ်ဇိုးဆိုတဲ့ຢာကိုကိုးကွယ်နေကြသေးတယ် It's almost completely in your culture ဒါကသင်တို့ရဲ့ယဉ်ကျေးမှုထဲမှာအင်မတန်မှစိတ်ဝင်နေတဲ့အရာဖြစ်တယ် But again it's a spirit ဒါကဝိညာဉ်ဖြစ်တယ် I say it's a spirit ဝိညာဉ်ဖြစ်တယ် And with respect ဆိုတော့ကျွန်တော်နော်ဟိုလေးစားစွာနဲ့တော့ပြောပါရစေ It's not the spirit of the Lord ဒီဝိညာဉ်ဟာဖခင်ရဲ့ဝိညာဉ်လုံးဝမဟုတ်ပါဘူး It's a demon possessed spirit straight from hellငရဲကနေရောက်ရှိလာတဲ့နတ်ဆိုးဝိညာဉ်ဆိုးပဲဖြစ်တယ် Binding people လူတွေရဲ့အသက်တာကိုချီနှောင်နေတဲ့ဝိညာဉ်ဆိုးဖြစ်တယ် Blinding people လူတွေရဲ့အသက်တာကိုကန်းအောင်လုပ်နေတဲ့ဝိညာဉ်ဆိုးဖြစ်တယ် Even make people very sick လူတွေရဲ့အသက်တာကိုဖျားနာအောင်လုပ်နေတဲ့ဝိညာဉ်ဆိုးဖြစ်တယ် I know I look very serious ကျွန်တော်အလေးအနက်နဲ့ပြောနေတာဖြစ်တယ် This is a serious matter ဒီရသည်အလွန်အလေးနဲ့ထားရမယ့်အကြောင်းအရာဖြစ်တယ် We are over the 10,000 people tonightဒီနေရာမှာလူအယောက်10,000ကျော်ရှိပါတယ် And I believe ကျွန်တော်ယုံကြည်တယ် If we together ကျွန်တော်တို့အားလုံးအတူတကွာ start to repent out loud ကျွန်တော်တို့အသံလွင့်ပြီးတော့နောင်တရပြီးတော့အဖြစ်ကိုခွင့်လွန်းတောင်းပန် the gap of those တောင်းပန်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ blinded မြတ်ဝိညာဉ်မျက်စိကွယ်နေတဲ့သူများကိုစားရက်တည်နေကြတာဖြစ်တယ် worshiping evil spirits ဒီဝိညာဉ်ဆိုနတ်ဆိုးတွေကိုကိုးကွယ်နေတဲ့ရဲ့သူသူတို့ရဲ့ကိုစားကျွန်တော်တို့ယက်တည်နေရတာဖြစ်တယ် Revival is not just for Christians. No doubt most of us are Christian တွေအတွက်ပဲမဟုတ်ပါဘူး. Jesus came to seek those who were lost. သခင်ယေရှုဒီပျောက်ဆုံးသောသူများကိုရှာဖို့ရန်အတွက်ရောက်ရှိလာတာဖြစ်တယ် God's dream for the Kachin state is that every soul knows Jesus. ဒါကြောင့်မလို့ကချင်ပြည်နယ်မှာနေထိုင်တဲ့ဝိညာဉ်များလူများအားလုံးသိခရစ်တော်ကိုသိ
ရှိဖို့ပဲဖြစ်တယ် So shall we just all start lifting up our hands into heaven ဒါကြောင့်မလို့အခုချိန်မှာကျွန်တော်တို့လက်တွေမြောက်ပင့်ပြီးတော့ And let's start really pray out loud ကျွန်တော်တို့အသံလွှင့်ပြီးတော့ဆုပြီးတော့ဆုတောင်းကြရအောင် I don't think we need to have very loud music just soft music because you will take it over with your voice အခုချိန်မှာ music အသံကျဲစရာလည်းမလိုဘူးခင်ဗျားတို့အသံပဲအရေးကြီးတာဖြစ်တယ် Because tonightThe Lord says, if my people were called by my name and you were called by my first name, ငါနာမဖြစ်တဲ့မဟုတ်တော့ငါလူတို့ဒီတင်းတို့တွေကိုညှိုးနေတာဖြစ်တယ်။မိမိကိုယ်ကိုမိမိနှမ်းချ၍ And pray. ဆုတောင်းပနာပြုပြီးငါမျက်နှာကိုရှာတယ်ဆိုရင် And turn from their wicked ways. အဲ့မှာလမ်းကနေလွဲရှောင်နေဆိုရင် And turn from the man of spirit.ဒီကနေ့ဒီမနောဝိညာဉ်ဆုံးကနေပြီးတော့လွဲရှောင်မယ်ဆိုရင် Then I will hear from heaven. ငါဒီကောင်းကင်ကနေနားထောင်မယ် I not only forgive their sin but I will heal their land. သူတို့ပြည်ကောင်းကချမ်းသာပေးမယ် So let's all pray right now in the spirit. အားလုံးဆုတောင်းကြရအောင် Just pray. Just pray. ဆုတောင်းပါဆုတောင်းပါ Start to repent. အပြစ်နောင်နာရကြပါအပြစ်ကနေနောင်နာရကြပါကချင်ပြည်ကမှနေတဲ့လူတွေအပြစ်ကိုနောင်နာရကြပါ Pastors pray. Sit down, Jaya. Business people pray. See boy, you long and shine. Just bow before the Lord. Pray, I say, my prayer will be that nature to an endow, mama. Sit down, ma. Jesus, forgive us. Koro, kwelo beba. Forgive us. Kwelo beba. Forgive us. Kwelo damuba. Jesus, forgive us. Jesus, Jesus, kwelo damuba. Forgive us. Jesus, kwelo damuba. For worshiping idols.And I thank you, Lord Jesus, that tonight, you have every space to fill us with the Spirit, and it's the Holy Spirit tonight.ထိုလက်ဟာနေတဲ့နေရာများကိုဖြည့်ပေးဖို့ရတဲ့တန်ရှင်သောဝိညာဉ်တော်ကိုဖိတ်ခေါ်တယ်။ Amen. Amen. Hallelujah. Amen. You can be seated for a little bit. ခဏပြန်ထိုင်လို့ရပါပြီ။ Well, this will be a very amazing night. ဒီကနေ့ညအလွန်အံ့ဩစရာကောင်းတဲ့ညဖြစ်မယ်။ Well, this will be a night of salvation. ဒီကနေ့ညဒီကယ်တင်ခြင်းရမယ်ညဖြစ်တယ်။ It will be a night of healing.ကျမ်းမာခြင်းရတဲ့ညဖြစ်တယ်။ And it will be a night that many of us are receiving for the first time the fire and the baptism of the Holy Spirit. ဒီမှာတော်များများအသင်းအင်းအသက်တမှာပထမဦးဆုံးအချိန်တန်ရှင်သောဝိညာဉ်တော်ရဲ့တကူမီးရှံကိုရရှိတဲ့နေ့လည်းဖြစ်တယ်။ And tonight the Holy Spirit will come over you like a rushing wind. ဒီကနေ့ညတန်ရှင်သောဝိညာဉ်တော်ဒီကြီးစွာသောလေဟုန်ကဲသို့သင်တို့ဘုံမှာတက်ရောက်လာမှာဖြစ်တယ်။ Amen.
Amen. We're getting marked tonight with the fire of the Holy Spirit. But before I want to talk about Holy Spirit tonight, I want to just very quickly just touch something about salvation. I want to read with you out of John 8 verse 1 to 12. It's just a story.